မိုးရီရွာတော့ကျတော့ကွေးစရာရှိတဲ့သူတွေကတော့ပြန်ကုန်ပေါ့ဟိုက်ထဲတော့ကိုလိုသူလိုလူကြည့်ပဲကျေးဇူးပါအခုလိုထီးလေးနေအပိတော့ကျေးဇူးတင်ပါတယ်ဗျโอเคကဲစားကြမယ်ဗျစားကြမယ်ဗျစားကြပါတော့ဗျာကဲစားမယ်ဆိုတော့ဒုပိတ္တိတစ်ခါလုံးပဲအားလုံးပဲဒုမိပါတွေကမြောက်တော်ကြီးရွာကျွန်တော်တို့ကအငင်ငယ်လေးကြမှာပါတာဟုတ်အရင်ကလေးပြီးသွားရင်မနက်ပိုင်းဆိုင်းကြော်ပြေးလဲကျွန်တော်တို့ညီကုန်းညောင်းပါတော့ဘိသိက်ခံလဲကျွန်တော်တို့ပါတော့ညပြီးရင်ကျွတ်တော့ပြန်တော့မှာအဲဘာလို့ပြန်မအောင်နဲ့အလုံးရှိလို့ဟာကျွန်တော်ကကြရတယ်ကျွန်တော်အေးစေးအားတယ်ကွမ်းချက်ကကြမအောင်သူကချီးပုံခံရမှာနဲ့ဗာနဲ့ဟုတ်တယ်အေးလာဖို့မလို့ဘောစီညာညာအရင်ကပြီးပြန်မလားဟုတ်တယ်လေညကပြီးပြန်တော့ပူဆိုလာနေတယ်အင်းအားဆိုနေတော့မှာပေါ့အတော့ရှူခြင်းကိုရလိုက်မှာဝါနောက်တော့နှချိုးတော့ပြစ်တော့ဦးဟောရှိစီရမို့တကယ်ပြစ်မှာအုံးဆိုစားစားပဲစားရပါသူဗျာကလေးရေဆိုးနေတယ်ဗျာဒီဘက်တို့ကြားရရောက်တာရွှေလေကိုစင်ဒီမပေါ့နဲ့နော်ခေါက်ထဲပါသွားမယ်နော်ဤပေါက်လိုက်တာနဲ့ဖတ်ဆိုအဲပါမှာနော်လက်ချင်းသူငါချပေးရမယ်ဝိုင်းကဲအေးအေးမွေရည်အေးမကြည့်ရပါနဲ့နော်ဝိုင်းစေဝလီကိုလမ်းမကင်လို့ရညီတော်ရိတ်လမ်းမကင်ရောနေပါတော့များရောက်တဲ့ဒီကလုံးဒီနေပါစီတော့ပိုးရွာလိုက်တယ်လားခွန်းတော်ပတ်ပါတယ်လာသမသာဆူမာကြောက်ပါသေးရလို့ညောင်းတဲ့နေရောလုံးဝမြင့်တာတွေပို့တော်မူသောတာမျိုးတော်ချစ်တယ်ကိုဝိုင်းချစ်တယ်မသောက်ပြီးစောက်ပြီးပါပေါ့စီးပြမိုးဆိုပါတယ်မှာပါစောက်ပြီးကိုဝိုင်းရေညရောတော်ကြည့်ပါလုံးနမိတ်ပြောစရာကောင်းတယ်ဗျာဟုတ်တယ်ဟုတ်တယ်ကျွန်တော်ညောင်းတော့ကိုလာမယ်ဆိုတော့ပူဇူလန်ဒီဘက်အကျော်လေးမှာဟုတ်တယ်ကျွန်တော်ကိုတိုင်ကားပေါ်မှာတင်လက်တန်းတို့ကျွန်တော်စာရေးခဲ့တယ်ဟုတ်လားကျွန်တော်ကအင်္ဂလိပ်နဲ့ကျွန်တော်ပြီးရတာပါอ๋อเอกลีอังกฤษแลปี้เลยจ้ะเราญี่ปุ่นแลปี้ว่ะเลยกระดุกกระดุกอ่ะปากระดุกกระดุกญี่ปุ่นสาเลยะก็จ้ะอังกฤษสาเลยะได้จ้ะๆจ้ะเราอังกฤษโหลอแนจิ้งเราไปตักก็เราเปียบๆมั้ยหยอดโดบงปุ๊ดถ่าได้อังกฤษโหลเราสาสีเลยป่ะโอเคอะกัวอังกฤษสาเนเนจ้วนะสรเราอกัวบาตาเปลี่ยนไปตุงเงินร้านโหเลิกกะจ้ะเลิกกะจ้ะบลูนี่โหตุงเงินร้านเต็มเนี่ยเสียมาหล่าโหลตุงเนี่ยยามล่ะส่องตนาชูเนี่ยวุจี้เนี่ยอย่าไม่ပြောละงาบาตาจ้ะไปบาตาเปลี่ยนไปป่ะhello hello hello may I talk english may I talk english ah do me na english ni ai na ma kli ni ya no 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 wa kai twa de sorry sorry so yi tha lo bai no me pyo tu ba bu ho bu la oh hello ladies and gentlemen oh and it's just meIt's just me, may I talk English and nice to meet you. Oh. How are you today? Fine. Thank you. Did it beautiful village, beautiful village, Miao Tos Yuas. Oh, Miao Tos Yuas is a sign.Sangai bro Yare Yoshi Assistant that very beautiful night Okay Kala Minimi is that Bomat is Gambia is that Pega Nata Okay I find that you and you best best Bomat is that Meima is that Nata It very much is the best Bomat ငါပြောရင်ငါဆဲတော့မတဲ့တူရလားနော်
ya bare nga khan lai ba me bo ma bo ma e nya ta nga me ya ta nga me nga jou la 3 ngai sai da lo ai lu ya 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 bo ma ni sai pi me no hou bi ya bo wa yuan de pe sai chi ni jie da ma na ya ka lo a chein ni paw ni ka mo ri yua de yua de chein ma alo pe ji ma ji yua de chein ma ho de ho de da mo a ta yua da mo de u no mo de u alo da yi ko thon no စလူတော့ကလည်းမိုးနဲ့ခတ်ပါတာပဲဟုတ်တယ်ဟုတ်အခုလည်းမိုးနဲ့ခတ်ပါတာပဲဒါမိုးရတာမဲ့ရွာသားရွာပါနည်းပြတာမှန်တမ်းပြောရင်ဒါရေးပါတာဆိုတာဒါရှင်းပါတော့မြို့အချောင်းကြီးပြုတ်ပြုတ်ကြမလားကိုထုံးတော့ကမှန်တမ်းပြောရင်ဒါမိုးနဲ့ခတ်ပါတာဟုတ်မိုးနဲ့ခတ်မိုးနဲ့ခတ်ဆိုတာလည်းအရှင်တော့ကအဲ့လိုမျိုးပေါ့ပြုတ်လုခဲ့တယ်လူသားနာကြောင့်ဟုတ်တယ်ဟုတ်ကျွန်တော်ကြတော့အခုအမတို့နေမေတို့အပြင်းမမြင်ချစ်ချင်မှချစ်မယ်စင်မောင်ရောင်းဒါချစ်ဖို့ကောင်းတာဟုတ်လားဘာလို့လဲအရှင်တော်ကကျွန်တော်ဘာလူခဲ့တယ်ဘာလဲအဲဖယားမှာကျွန်တော်တစ်သီးဝင်လာနေပါလေလူလားတစ်သီးဒါကြောင့်မလို့ကျွန်တော်မျက်နှာမြင်ချစ်ခင်တာဟုတ်ဘုံမလေးအတန်တားကောင်းဟုတ်တယ်ဘာလို့ကောင်းလဲမေငယ်ငယ်တုန်းကအရှင်တော်ကရင်ဘွားတော်ကခေါင်းလောင်းလူခဲ့လို့ခေါင်းလောင်းခေါင်းလောင်းလူခဲ့လို့ဒါကြောင့်တန်ကောင်းတာတန်ကောင်းကျွန်တော်အကျွန်တော်တော့ကျွန်တော်လည်းထားပါတော့ကျွန်တော်တို့ကရက်ကြီးနဲ့ရှင်းချင်းလိုဖြစ်လာဟုတ်တယ်အဲ့ဒါဖယားမှာကျွန်တော်ကြံရိုးလူခဲ့တာဩကြံရိုးအားကြောင့်နည်းနည်းရက်ရှိလို့ကြံတကာကြီးလို့ခေါ်ရှင်ဆိုးပါဦးကြံရိုးတကာကြီးခုံမလားခုံမခုံမခေါ်ကြည့်ပါဦးဩကြံရိုးလူတကာကြီးဆိုးမလားမဝအေးနဲ့ငါတို့ကမဆုပ်ဘူးရဲ့အရင်ကြီးတောက်တာကဲခွေးဟာအရင်တော့ငါလည်းစားကြပါသေးတယ်ဟုတ်ပြီဘုံမြော်တော်ကလူချတော်ရင်ဆိုချစ်ပြီးတဲ့ရည်တရပြောရင်မောင်းရောက်ပြောတော့ချစ်ပြီးတာချစ်ပါချစ်ပါဘုံမလေးကလည်းသူတို့ကြည့်ချင်တာဟုတ်တယ်ဒါကြောင့်ဘုံမကိုမြော်ကတက်ပြီချင်မမြော်ကတက်တယ်တော်တော်လာကိုရွေးထုတ်ဝိုင်းချစ်ပေါစီပေါစီဝိုင်းချစ်တို့ဂိမ်းပွဲလူတို့မရှုပ်တော့ပဲဘုံမရဲ့အငိမ့်ဘဟုစီဆိုတာတောင်းထုတ်ဟုတ်ပါဘူရီဝါနာကိုရွှဲနေချွေရတယ်အမေကတော့တော့အပပေါ်လို့ตาเนี่ยจ๋าบอกบอกด่าอะไรก็เปียวอ่ะเนาะกูไม่เปียวแล้วเนาะไม่จี้อ่ะเนาะจ้ะฮ่ายูเรียยูเรียโอ้ว่าเตตุมันโผล่มายูเรียพี่ละมองดูว้าวาดะระนี่บอกโลจุยนี่ตะมี้หลุนมาเลยเปียอะอะปู่นี่ห่มล่ะโลเว้ยหุยฮะจิกอ่ะโลကမလေးကဖြဲကိုဖြဲသေးတာဟဲ့လို့လေးကိုဖြဲသေးတာမင်္ဂလာပါဘာလိုက်ကြည့်ပါဦးနဲ့ဟဲ့တော့ပါနော်လာပေါ့စီရေဘုမကျွန်တော်လာအလုံးအဖေကြီးကပေါ်ကဖေလေးလို့လာတာอ๋อยูเรียยูเรียมันโอชุบะเดี๋ยวนี้จ่อร้องเนี่ยเซ็นเลยไหนากองเนี่ยด่าพี่ป่ะล่ะตะมี้เหรอล่ะแท้กูชิงเอามาจ่ออ่ะมาโลเวน่าพูดิเอากว่าบาชิโอดิซะเฮ้ยมาไม่จี้เออมินุจี้ได้ล่ะเฮ้ยสิใส ပေးတယ်မင်းများထိုက်ခစ်တာထိုင်လို့ရထိုင်ပြီးပါတော့ထိုင်လို့ရှိမယ်မင်းတို့မတည့်ရပြပါကိုလည်းတော့မရဘူးလေ
ြောလို့ရှင်မှာဖြစ်တာဆိုတော့ကြိုးပြီးပိတ်ထားခေါကချင်းနဲ့တို့တင်ရင်တည်းဤရှိချက်နဲ့ပြည့်ဝမှာအနုစုခုပါတဲ့ကောင်းချင်းဟုတ်ပါကပောက်စီကြာဟေးဝင်လာမောင်လို့ရေးရလာလေမောင်လို့ရေးရလာလေမောင်လို့ရေးဟာခေလာမောင်လို့ရေးဟာရလာမောင်လို့ရေးရလာလေမောင်လို့ရေးလာပြီဟဲ့ဆရာကမဆော်ဘူးတရောင်းသားရောက်ပြီရှိကတော့ကြောက်ရောင်းကြီးရဲ့ဆယ်လီမင်းသမီးဘုံမနောက်ကတော့ဘယ်သူတော့မင်းဟာအဲ့ရတဲ့ကြောက်ရောင်းကြီးရဲ့အသေးကျော်ဟုတ်ပြီ ။ဟုတ်စီ။တဲ့ဘွယ်။တဲ့ဘွယ်။တဲ့ဘွယ်။ကြည့်ရ။ဟဲ့ကလေး။ဘွယ်လာကြကြပါကံဒီလိုလာကြကြဘာလို့လဲအိုက်နေတာနဲ့တော့ပဲအေးဒါဟာယူရီယာတိုင်းလုံးကျော်တယ်ယူရီယာယူရီယာချင်လားအရှိန်ပါအောင်ဆော့ဒုတိယချင်လားဘလို့လဲဆိုပိဿကမတည်သေးဘူးလားဟုတ်တယ်ပိဿကဟိုမတည့်ရကြည့်ရပိဿကလည်းကြည့်ချင်လို့ကြည့်ရမဟုတ်ဘူးဟုတ်တယ်သူကအရှင်နေစောင့်ကြည့်နေတာအငြင်းကောင်းလားမကောင်းလားမကောင်းဘူးဆိုတော့ဟဲ့ကောင်မမိုးဆိုနေလို့အောက်ကငါတမငါညီမရေနော်ခုနပြန်ခေါ်တဲ့ဖွဲ့တွေငါမြင်နေနော်ဟုတ်တယ်ညီတို့နော်အာခုနပြန်ခေါ်တဲ့ဖွဲ့တွေငါတအားစိတ်တို့ဟာဟုတ်တယ်သူတို့ကြည့်ပဲပြန်ခေါ်ကျွန်တော်လူတွေကခေါ်မသွားဘူးအားဒီမှာတခုစိန်နာနေပြောမယ်နော်ဘာလို့မိုးကရွာနေတော့အောက်ကဆိုကြီးဟုတ်တယ်ကတ်တော့ခင်းကြတာပေါ့နော်ဒါလည်းဆိုးနေတာဆိုတော့ကြည့်ချက်ပြီးထိုင်ကြပါနော်ဟယ်လိုအချစ်ဆန်ဆိုတော့ရေဆိုရင်ညောက်ထွက်တယ်ဆိုတော့ဘာတော့ဟာခုလေးမြင်အဲ့ဒါပဲညောင်ပဲညောင်လူညောက်ဆိုင်ပဲအေးအားပြကဲကွေးဟာဘုံမလေးပြောနေနေပါချက်ဟုတ်ပြီစမ်းတော်တော်ပေါ်လာတဲ့လက်ပေါ်မှာပါပဲဒါပေါ့စမ်းတော်တော်ဆိုတော့ပေါ်လာတဲ့လက်ပေါ်မှာပါပဲမန်ချောကဇောပဒမဟာမို့ဖွဲ့တော်လားဘုံမိုက်အစမ်းနေဖော်ကကြော်ညာပြက်မြအသာဒီလိုစကွာဟာI'm not afraid to die.
mali. Eh, apa itu? Miwa ye pa. Kuali. Miwa ye pa. Sa. ก็เนี่ยจ๊ะมามองมองไม่จ๊ะมาฉันซ้อมนี่เนี่ยจ๊ะมาโหอ่ะเอ็งนี่ก็กูหากูต้องช้าไม่อยากบ่อุสมอะตะยั่วปุดุดุเลยเนี่ยจ๊ะมาอะลุงป้ายไม่ไกลเนี่ยง้าบ่าง้าดอกยาไม่ไกลอูมาเลยเนาะยูนลุ เล่นเหี้ยวๆอีเล่นเหี้ยวๆบีเช้าดีก็เหี้ยวๆบีเช้าจี้ดีก็ไม่เหี้ยวเลยนี่เนาะนี่อย่าบ่เล็กๆไปตองมาบีเช้าจี้ก็ไม่ตองเล่นเหี้ยวๆบีมงซูบูมาเยบลูผิดตาเหรออเมดีมาเล่นงาตายอะมาบ้าอเมดีมา แกเอ้าก็ว่าจะน่าเล่าข้ามมาสมะจ้าก็เราเหมี่ยวด้อชิมิรบ่าเราเหมี่ยวด้อเราเหมี่ยวด้อชิมิรบ่มาอาจารย์เตียลี่เจ้าอะยินตะคอกก็หลุดตรงอ่ะแหละบ่มามะกะไล่เราก็ยวายยวายแต่เรามะกะยะหลุดดีป่วยมาอาเคบิ่แล้วกะแม้หลุจันไล่ดอมูก็ผิดเด้อะรอใจแม้หลุปริตะกะเมียเราบ่มาเลยงาเลยจนเราเลยงาลุยะอีหลีอ๋อมะดาบะปริตะกะไว้หมอมะล่ะอะเด้ไว้หมอซะจนเราเลยปริตะหมอกเลยอ๋อฮะล่ะโอเค นี่ไม่ได้เหมี่ยวเด้มะนิกะซะเปาะดามะนิกะเฮ้มะนิกะซะเนาะงาลุใต้ไม่ตีดอมะนิกะรอมะนิกะบะตะบวยยะมะนิกะซะเหมี่ยวเด้นี่ซะตะบวยเว่ยะอ๋อมะนิกะตะบวยซะเหมี่ยวดาวหลุบาเว่ดูดูทีนี้จูดาดีนี่ก็ดีนี่ปวยบะล่ะดีนี่ก็รอมะนิกะหลอกดอมะอยากอูบ่เนาะอะหลุอ่ะมะนิกะตะบวยดีนี่ก็มะนิกะรอมะอยากอูซอเนาะนี่ตะบวยมาบ่สิอูบ่ล่ะ นายเล่ามาล่ะลูกแกเอ้าเหมี่ยวด้อชิมิรอจีจูซาไม่อยากดิอ๋อนี่เอ้าจูซาไม่สิรอบ่มารอเปียวนี่ย้ายเลยรอไม่อยากบ่าวเราเปียวย้ายเลยจ้อคาบาเด้แกถ้าจังบ่อะละคนนี้เนี่ยตะติปะจีอย่างชิงว่าตูตะลิชินาดีนาอภเวดิอะกูดีนาอภเวดิอดีนาอภเวดิตะคู่เปียวแม่เนาะญีโลอะไงจีจินเนาะแลญีโลเว้ยเนาะอะไงถั่วเลยสิบ่มาอ๋อมารอจีจาโหเลยมารอบ่มาเลยไม่จีจาโหจรเอาไปกูกูจี อะไรเราบ้าเราอะไรเนี่ยตีตัวแล้วตีรู้อ่ะบ้านเนี่ยดูรู้อ่ะบ้านดูเว้นช้าเปล่าสั่งเอาเนาะฮะมันมีอาวุธเหรอเนี่ยออนไลน์ดิขนาดกูอยู่มันมีอาวุธโอเคอาชิงบ่าวเนี่ยออนไลน์อ๋อแกจะบ่าวเหรอบะลุบะลุนี่ดูอ้าวใจบ่ล่ะอะตัวญี่ปุ่นออนไลน์บะลุกิมมูชิ อะไรเราต้องทำมาจิมาตีอะกิมูชิอะก็กิมูชิเหรอสุจาลาบีสุจาลาบีจีจังโอ้บ่าตุ๊กจีจีจังมะลีอะไรขนาดวุ้ยอาญาเจ้อะไรขนาดนู้นเลยตะแกดีกว่าอะกูมะลุอะไรขนาดกูมิ้วเนี่ยสัวสุจาลาบีมาจนเราเลยย่าเด้อวุ้ยอาณาจักรเนี่ยย่าว่าเด้อเนี่ยเอาช่วยจ้าเรามาย่าเราเดี๋ยวเราเสียอีดู อีเวสซีดีเอาไม่ใช่หรอกล่ะได้ก็สะพัดสะพัดเล่มีตะพัดป่อล่ะกูดูอะไรที่จะต้องนั่งห้องให้ในเล่มไปซะมั้งถ้าผมมาเลยอ๋อไซเซียท้องสุจาราเด้ไซเซียไซเซียจะต้องงารู้งารู้ไซเซียโอ้แมงกะลิขี้ลงไม่เอาเนาะอ้าล่ะอัดดาลีงารู้ไซเซียโอ้แมงกะลิไม่เอาไม่จิไล ไซย์ผมว่าไม่เอาทิ้งเลยทิ้งกันมั้ยล่ะกูเลยลาเฉยลูกกูเลยลาเฉยแหละงาก็อี้เนี่ยเปาะทาแล้วเป็นไรแล้วเป็นไรฮะผมว่าผมมากกว่าหลัวดิมาเลยลูกไอ้เน้นๆลูกกันเสียประสันบาตัวเราเนี่ยยัดเฉยๆเลยไม่ไปคันได้ครับถ้าจะต้องน่ะสู้เองงานี้ซ้ําไล่ตาต้องตองสู้แล้วสู้กว่าต้องอย่าไปคันตัวเอ่อบ่เป็นแล้วทูยอมนี่แหละก่อน 3 2 1
Yeah, yeah, yeah.
ဘုမကရင်းကလေးတစ်ခါမှမရဘူးပါဘုမလို့ရရရတော့ရှင်ပြီတော့အပိတ္တကတကယ်ကိုစွမ်းကုန်အပိတာနော်ဟုတ်ပါမိုးအေးအေးနဲ့စူးစစ်စစ်နဲ့ထားရဘုမကကျွန်မဖင်ကိုစစ်ထုတ်ပြီးမယ်နော်ဖင်ရေးပတ်သွားတယ်တိပါတိပါတကယ်လေးကျေးဇူးတင်ပါတယ်ဒီလောက်မိုးရေးရေးထဲမှာလာပြီးတော့အပိကြရတဲ့အတွက်ကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့အဲ့တော့မြောက်တောင်းရှင်ပြီတော့ဘုမတို့မိသားစုဝင်တွေတို့တော့ဖြစ
င်ကျေးဇူးတင်ရှိပါတယ်ဒုတိယအကြိမ်ရောက်ဘူးဘုံမကိုအခွင့်ရေးချက်ပေးတာဟုတ်ပါတယ်စူတာခွင့်ပေးတာပေါ့နော်အဲ့တော့အရင်ကအလူတကာလူမတွေလည်းကျေးဇူးတင်ပါတယ်အခုငားတဲ့အလူတကာလူမတွေလည်းအထူးဝင်ကျေးဇူးတင်ပါတယ်ရှင်အဲ့တော့မြောက်တော့ရှင်ပြီတော့ဘုံမကညနေကတိုင်းရောက်တာဆိုတော့မြောက်တော့ကကျွေးတဲ့ထမင်းတွေစားပြီးပါပြီရှင်ညာကြီးပဲစားပြီးအဲ့တော့စားပြီးပြီဆိုတော့မြောက်တော့ရှင်ပြီတော့ကဘုံမရဲ့ထမင်းရှင်ဟင်းရှင်ညောကျိုးကတော့ညောတိုးကတော့စားတဲ့နေရာတော့အဝင်ကောင်းသလားမမင်းနဲ့အဝင်ကတော့ဆော့ဆော့ရှိရှိပဲပဲနဲ့တော့ပါမကောင်းတော့အဝင်ကတော့တိတ်ကောင်းအထွက်လိုက်တော့ကရကရကရစားနေတော့လေကဲအဲ့တော့မြောက်တော့ရှင်မေတော့ကဘုံမရဲ့ထမင်းရှင်ဟင်းရှင်ကျေးဇူးရှင်နေပါရှင်အဲ့တော့ကျေးဇူးရှင်တွေကိုအားလုံးကိုကျေးဇူးဆက်ပေးရစီဟုတ်ပြီကျေးဇူးဆက်မှာဆိုတော့ဘုံမကအနုပညာတွေဆိုတော့အနုပညာနဲ့ပဲပြန်ပြီးတော့ကျေးဇူးဆက်ရမှာဟုတ်လားအဲ့တော့ဒါပေမဲ့အင်္ဂလိပ်လေးတော့ခေါ်ချင်သေးတာစော်တော့ရောင်းလာခဲ့လာခဲ့ပါဘုံမကကြောက်ရောင်းမှနေပါတယ်ရှင်အဲ့တော့တချို့ကလည်းပြောကြဟဲ့နင်တို့ဘုံမကလည်းမာနကကြီးလိုက်တာတဲ့မဟုတ်တာမာနမာနနှလုံးမဲ့ရှိတယ်မာတဲ့သူတနည်းနာမှာပဲမာရင်နာမှာပဲဒါကြောင့်ဘုံမတို့မာနလည်းမကြီးပါဘူးရှင်မာပါဘူးယာမိုးအေးတော့ပြော့ရတယ်စိတ်ကြိမ်ပြော့ငယ်အားလုံးပဲလာလေလို့ရပါတယ်လာလေခဲ့တာကြောင်လာခဲ့ပါကျွန်တော်ရင်လည်းကြောက်ရောင်းမှာပါဟဲ့အခုရင်ကြောက်ရောင်းမှာကြောက်ရောင်းမှာပဲကျွန်တော်ရင်လည်းကြောက်ရင်လာခဲ့ကြပါနော်ဟုတ်ကဲ့ဟုတ်ကဲ့လက်ဖတ်ဒီပါရေတော့ကျွန်တော်တုတ်ကြည့်တယ်ပေါ့ဩဇွန်းတော့ဖတ်ထားတာပေါ့နော်ဇွန်းဖတ်တာငါပဲပါဘာလဲဆက်မှာလဲအဲ့ဒါကူကတချို့ကလက်နဲ့ကောနိုင်တယ်ပေါ့
เสร็จเลยพูดแล้วจนเราชาบีบาดมีจิกก็เราฟัดท่าเราเยสุดต่อมาแล้วอะกูน้องพายตัวตู่เลยก่อนตู่นี่แกเอาไม่ละเลยบ่าฮัลโหลพี่ขอไปยาสิอะแล้วเจ้ามาน้องก็ตีนี่ล่ะกูนายนี่อะกูญาติมาตะลุงเราไปบ่าวกูนายตะลุงไปได้มาได้ยะล่ะตะลุงไม่สิแต่ตะลุงเราไม่เอาเลยตะลุงรู้สิแกตะลุงไม่อยู่มาว่าจิอะกูตะลุงไม่เอาว่าจิตะลุงเราสิไปได้มากูละจันตะไบเนาะจันนี่แหละซวยมะล่ะอ่าดิโดอยู่เลย ตะลุงโดโดโอ้โดเสร็จมาโดบ่าวเปาะเลยตะลุงเนี่ยไปตามมาซะเนาะยอดด้อชวนมือเราก็ปริตติอาลังกูมารุนี่แหละจาวรังกูตะคอกตะคาแล้วอเลลาบ่าอ๋อโหลตะลุงโดนี่เนี่ยเพ็ดขอยากกูนอกซุงตะคาได้ชาไปบ่าวไหนตะลุงเนี่ยเนาะไหนโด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  ဒီစမားလေးကျွန်တော်အားပေးတာသိပါတယ်ဗျ။ဘောမအဝါပေးတာ။ကဲပေးတယ်ပါလို့ဒီစမားလေးကိုယ်တော်ကိုတီးပြီးရွတ်ဘောမအောက်ကြတဲ့ဆိုရင်အားလုံးပဲခြေထောက်လေး၄ပုံမြောက်ပြီးလို့ရပါ။ဟောဟောဟော။လက်လေးမျိုးခြေထောက်လေးမျိုးအောက်ကပေါ့ကုန်ပါဗျ။ကဲကွာပေးတယ်မိတ်ဆက်။ဆိုတာကလည်းနာနာကေတူးမတီဘောမပြိတ္တာမြင်တွေ့ရပြီ။ဟုတ်တယ်။ဒါလို့ဆိုရင်မင်းသမီးတက်လက်ဘယ်ခြေနေဘယ်လိုရေရှ
Pia wada cuba datang ke pelu dua jam nama tiri. Tanah ini muiya tau. Kita ni ni ni. Langkah lebih bau dia. Amaro, Namaro, Amaye,
Alua charge you ma, jangan mau charge you ba, ni jadi charge you ba ne. Hello. Aku ni jadi sani, apa halu sana? Piau ni dulu betul wa. Hello. Hello. Belum ada piau ni dulu kan? Asin wala, dah aku betul cuma ni ni dia. Belum yo. Ini siapa dia? Ngah siapa dia? Halo. Ni jadi. Okay, lo. Di kangen agak lo, pa kangen solo. Mau wira kangen apa no? Okay. Okay. Okay lo. Ini apa nasi ya lo? Cuma ada lah. Cuma ria ni kita masih ada di kangen agak lo. Lucianari ko mesti ya me kangen asro. Cuma Lucianari ko mesti bila me. Dua cara dah. Cepat orang mah. Nama ji Lucianor solo. Cepat orang mah nama ji. Ni nama betul eh? Mati yang dah. Mandi, mandi deh, mandi deh. Today ya mandi, dah tua bapak dah matu. Papa punya deh, minum dia alu cuk tahu isu deh. Karena kau jadi kayu gaya ye. Hidup aku deh pengen deh, jangan cinta deh, jangan saling alu deh. Dua dah kau kau mah deh. Kira, nama dia Lucianor solo. Sana punya macam ni. Correct. Pemain, nalar nanti ni ama, apa yang yang we sana deh. Bumae apa? Buma apa tu? Kalau tadi ya way orang lain meno. Buma apa kau dah kau? Kamu na, asal dia kau me. Bumae na lama jadi ama. Apa yang yang wisan ini? Bumae asih. Asih ni apa kau dah way ni? Abah ni aku tak berkuat. Ini nak ni. Ni nama yang kau mau. Nama dia tu kau lepas bapak sih tu kau lepas. Tu nama dia tu lepas cipu kau mah. Buma, apa tu bila kita kau dah berdua bubu le, buma tu bubu, ni malu tu bubu, kau kau mula. Kau ni. Wajib berdua cuci le, buma tu cuci, ni malu cuci kau itu kau mula. Kau ni. Ada yang berpaksa. Eh. Cilu kau dah berdua si lo, buma tu si lah. Eh. Ni malu si. Eh. Asim makan. Asim makan lah, apa makan ni lo, buma tu apa lah? Doi ni apa lah? Doi doi doi, mana ni doi, mana ni doi. Apa kau muda? Ngadu ngadu ada, ada yang berpaksa ni yang cua. Doi doi, kau ni. Kau. Kau paksa ni. ไปเลยเดี๋ยวสองนาฬิกาเนี่ยมีบุญแล้วล่ะลีลีเลยมีบุญลีลีบาร์ก้องก้องมาก้องที่จะท้าเงี้ยเงี้ยนึกว่าโซกันเลยจะท้าลุงนะจะท้าที่จะท้าลีบอมมาลุงมาโซลุงก้องมาเอ้ยเอาแต่เลยจะท้าไปอ่ะอ๋อจะท้าอีเบย์ย่อนาวปะมุกเผ่ปะมุกเผ่ปะพ่อแม่กว่าแม่มองแต่ท้าที่มาลีท้าท้าตะกุละกุญญีไปไปเลยจะท้าลีบุญนั่นลูกจะน้องเนี่ยกว่าไอ้จะท้าลีบอมเกี่ยวกับ ตรงเป็นเวียร์เลยกูจะนอนตัดเต็งเวียร์ปีไหมปีมาปีใหญ่เนาะเก๋ปีมาปีใหญ่เราไม่ยอมไม่ไม่ใช่ไม่ไม่ใช่ยาตัดท้าลูกตัดท้าเนาะตัดเต็งเวียร์ปีไหมตัดท้าลูกเอ๊ะตัดท้าช่องสี่เนาะซูมไหมดีจะได้ตัดท้าอย่างนี้ไม่เอาเลยไม่เอาละไม่เอาทัวร์มันเลยดูจำไว้เนาะไม่เลยมีบุญละลาลีดี จะรู้จักจะรู้มีลาบไปสักไหนจะบอกว่าไม่มาที่นี่ที่จะได้รู้ว่าสุขีลาลีลาลีไม่มีวาเลยอะไรไม่มีวาเลยไม่เนี่ยคุณอย่าพูดโซ่กันเลยจะทำลีลาลีกว่าลาลีอะไรนะคุณเนี่ยจะทำจ้าเลยจ้าจ้าจ้าได้ไหมเนาะด่าซูเมนเนาะ เขาเนี่ยวุ้นไอ้บอดเดอร์ฮอบบี้ฮะจะได้ยาเป้าจีเนี่ยเด้อป่ะแต่ละเป้าจีเป็นไงเนี่ยป้าสั่งเลยมันดูจะเอาเพื่อนไหนเด้อแต่ก็ได้บอกเนี่ยเราเชื่อป่ะเชื่อป่ะลูกติดต่อมาเป้าเนี่ยจะเชื่อเนี่ยติดสายเลยเนาะในเรื่องนั้นก็ควรจะจีรำไม่เคลียร์ในเรื่องนี้มาเลย ชาตรีร้องมาเมื่อวานเลยชุดดูกันไม่ได้โอเค
เอ็ดลูกเมียเจาะไล่ด้วยบุ้งบุ้งตัวยิ้มเลยมาประสูดเอาหัวสวยติดจ้าจีจ้าไม่กันเลยไปทวนนี่เลยฮะฮะบุบุบังบุบังนี่ฮะไปมาเลยมาดิบุบังนี่ไปยุบุบังนี่ไปน้องบุบังนี่ด้วยแกก็มาสิตุ่นที่ทำอะไรไปส่งมาสิแกก็วันเช็คมาบุบิวอะไรดิบ้าบิวอะไรดิบเนาะ ไม่เอ้ยฮะอ่าไม่เอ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 าไ
ตุ๊ดตะมาเลยရှင်ตุ๊ดตะมาเลยแค่ขณะละแกเนาะครับไม่จ๊ะไม่จ๊ะแกไม่ใช่นี่ดีบ่บล่ะย่ะดีกว่าสังฆาติฮะสังฆาติสังฆาติจีติญาเลยโอเคตะญาสังฆาติย่ะล่ะฮะย่ะล่ะบ่ไม่ย่ะหรอกแล้วโมเรหมดโชไล่ท่าย่ะล่ะบ่ไม่ย่ะหรอกอ้าตุ๊ดจับบ่มาตะญาลงมา 3 ตองไปอะเล็กอ่ะแล้วตองๆอย่าเฮ้ยนั่นล่ะอีล่ะเฮ้ ครับป่ะเนี่ยคือตะบะสังฆาติเสบะตัวเตี้ยๆ50ไปนี่บ่พ้องไก่พ้องนี่ไปไก่พ้องไก่เนี่ยไอ้พ้องไอ้พ้องบ่รับเปียงาเซ50ไอ้นี่บีดีบาแท้อ๋อพ้องไม่แท้อ่ะบ่บีพ้องไก่น่ะบีไม่แท้อ่ะบ่พ้องบีแท้อ่ะบ่พ้องไก่น่ะบีแท้อ่ะบ่เอ้ไอ้นี่บีไม่แท้อ่ะบ่แกแอปพลิเคชั่นนี่เนี่ย ไว้ฉิพ้องไก่น่ะต้มนี่จ่อบ่พี่ไม่แท้อ่ะบ่อ๋อเนี่ยบ่พ้องบ่เลยเนาะกัดมาบ่เว้ยเนี่ยน่ะปุติบ่นี่ดิเป็ดท่าอุ้ยอุ้ยน่ะจะนี่เพิ่นเอาอุ้ยอุ้ยโซ่ละนี่ไปนะเอาฉิบอ่ะอ้าวเนี่ยเอาฉิเลยมาอ้าวจังหน่อยละบ่บ่เอาฉิบอ่ะฉิบบ่ฉิบบ่เนเน่บ่ฉิบบ่เนเน่บ่ฉิบบ่เนี่ยบ่เลยเนาะนี่บ่เลยเนาะ นี่ไงดิเนี่ยเนี่ยมาบาได้ลาพี่เนาะบุยนี่เล่ห่ไม่เนี่ยเนี่ยเราเนี่ยมาจี้จี้ดิเนี่ยวุ้ยซ้ําบ่ดาดูเนาะวุ้ยซ้ําบ่ไม่ทายไปเนาะมาปาชิงงากูติเห็นเนาะเบ้บ่รู้จี้อ่ะกูติเห็นกว่าเนาะเชื่อดาเปียวเบ้เชื่อบ่ซุดาเชื่อบ่ติจาเนาะเมฆจ๋อกอมมางาบ่เชื่อบ่ได้กอมมาฉิดตองงาหาบ่ปะเลยเนาะกว่าอ้าเปียมาหายิงหายิงเนี่ยฮะโตเซยอ่ะไก่ทาบ่าไก่ทาบ่า เมลีงาละคลีกูไก่ทาบะเมลีงาบะคงกูผัดทาบะไก่ทาบะเมลีงาเยบักกูไก่ทาบะอ๋อเนี่ยไก่ไก่ดาเลยบ่ได้ให้เล่าเนี่ยเท่าเดี๋ยวได้ไก่ซอกไก่น่ะบ่เนาะเมจูปีงาซ้ํามาโนจ้อไปมาจ้ะบ่ชอบผิดเนี่ยไก่ทาบะเมลีงาเยบักกูไก่ทาบะไก่ทาบะ เมลีงาไปกูไก่ทาบะไก่ทาบะไก่ทาบะเมลีงาเช็คกูไก่ทาบะไก่ทาบะไก่ทาบะเมลีงาประตูกูไก่ทาบะไก่ทาบะไก่ทาบะเฮ้ไอ้นาลีมากระเบียวจี้ชื่อเฮ้ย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 เฮ้
ကျွန်တော်အရင်ဟန်ပါတဲ့ဟုတ်တယ်အဲ့တော့အောက်ကမမြင်ရတော့ဘူးနော်တားတားပြီတားတားတွေတမိတွေရှိတယ်အဲ့တော့တားနာသူကလည်းလူမရီရဲ့မိသားစုထူးတော်မိင်္ဂလာပွဲကြီးပါရှင်အဲ့တော့ဘုမတို့တစ်ခေါက်တစ်ခါကြောက်လာတာသူ့ပင်ဝမ်းသာပါတယ်ဝမ်းသာပါတယ်အဲ့တော့ဘုမတို့ကမြောက်တော်ရှင်မိတော်ကြီးဘာဖြစ်လို့ရောက်လာလဲတဲ့ရှင်းဖို့ရတော့ငါရေစက်တွေရှိလို့ဒါဟောင်းနေရာမှာအားလုံးကလာရောက်ပြီးတော့
Kalau lese, perit aga buma go di nyama nyata si ni lu sih buma kara makau ni le cai ni mabe. Tabo. Nyata nyama si bula so belak aga tu yang aga cai ni mabe. Yau. Dah ni, eh nyata dia si ni buat jodoh buma aga cuaca ni yang mahal bula. Cuaca, okay. Cuaca biar dia sih. Okay. Dah jamu yang ni nyama cuaca susah. Abi la le, pepe meme kuku mama makau ni nyama lima mabe je. Mengalah bangkau yang kau ni wisadi cai ngama tapi buma lu ni cuika tapi ni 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 desa kau yang aku. Ni macam si ni mah terang nabi di konsil tu lu sila bale sih. Kita lagi, kita nak lulus kan? Lulus mari ya, lulus mengelap aja tu. Layak biro, kau dia kau bicara ya, sebab alam ada buma ye, mida suhu ni cukup mabis sih. Tapi, enak kan? Tengok tu down suhu lah, sayang kan? Mida suhu ni bawa alam kalau mau nama ni, nampaknya mau nama ni bawa. Tada mau buma lo, kau dia kau bicara ni ada, ni tapi ngaco. Mida suhu ni tapi ni bawa, lo kau cium sih. Lo. Jangan kau imbau sahaja sih, tinggal lagi apa lagi, buma ni nabi biar biar sih, mida suhu ni ni nabi mabis sih.谁帮我们？给大家们新的宝，给他清理不了，谁呀？不了。这张是他的清理啊。好嘞。苏里。苏里是的。是啦，苏里的。哎，滚一个，滚不起来哦。给他清理，拿一个树干呗。给你买的竹马的交给，把钱交给你。好嘞。谁要摘啦？谁要？潘丽秀，砖板，太阳，张飞机，蹦极，哈哈，滚不没没。 没错，表的。还有你了，过去也那个。好嘞。下雨天没得解释呢。没你。身上披肩的苏联农民。啊，千万别让咱妈把我水倒了，也得被砸耶。没来上不的茶，也不送你。我包上来都给表你撇断。 过来，姐。啊，没来个。啊，过来，没来个。零。没来个。云南妹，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 云南妹。哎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 。
我的嘴刚的，说一年离开的亲，啊，不是说一年离开的亲，是的。把钱喽，过去刚出来了，把这，把本事啥啥拢没有，把本都都都拢没有，好，给把我钱，对耶，好，别急不了，啊啊啊啊，对呀，说一年离开的了啊，我说来了，你离开没了？哎呀，说嘞，上来，谁？ Yeah, ha, ha, ha. Miring, miring, no tambariya. Nigiri suli na, nigu kudyo ya liye. Nigiri suli na, ma kuga kwe shiye. Ha, hey, ha, hey. Kuga chena kame, kuga suli ele. Kuga chena kame, kuga suli ele. Shasana ele.
哎呀，所以今朝说的这些我干的了。哦，你有声音没？啊，我那没呀。我这边是。说说说说。我哪里没哪里？今朝说的这些呢，我干的了。呀，再有啥了？过来。今朝得比表不表不表哪里个？哪里呢？格尊叫豆豆叫，加饭叫烤水。格尊叫豆豆叫，加饭叫烤水。 汉安表演，汉安表演，走，阿哥，走，啊，要玩的，阿哥准备的，三妹来你，要来喏，妈也来嘛喏，三妹，走，一点事了，三妹哥，妹，几张？ 啊！家里有个水稻玉米拿蛋的，个人叫豆豆叫，家人叫什么？没有个什么玉米的，对不对？个人叫豆豆叫，家人叫口水，个人叫豆豆叫，家人叫口水，汉安表演，汉安表演，走，到底？ 哎呀，我着急死！哎，给你们老家人，老家人，你说呗，老家人都着急。三妹，别听俺爸的，我没病，别来胡把我养的，可从小到大着。哎呀，要多，要多是吧？是啊，他没在，他没在呀哈。哎呀，哎呀。 走，哈哈，我把背背来着，你们说那个，可是我叫叨叨叫，哎呀，亚伟，可是我叫叨叨叫，家人叫靠山，可是我叫叨叨叫，家人叫靠山，海南表演，海南表演，走。 没别的事的，但不要我的仓库库他了。哎，别要不做呢，不要不得不要写个，大一不要费劲，这样不了，这样你才能从不能抽出来的。给，哎老哥，所以，哥把说呢，给，哎老哥把声音，哥把气，哥那龙阿拉伯马罗尼马罗，心里呢，都落下了皮的着，心里绑起的，心里出来的把心。哎老哥把，你搞不要声音，搞，搞没事不露搞嘛嘞？露嘞，哎老哥嘛干嘛啦？好嘞。 我讲嘛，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 我
七七六年你妈到底没得没干的来也把我这么热死的呀你都生了我的比他妈的心好的大家不管我刚才起来都得现在七七六年你那么你无论得七七的快告别的 OK 这么高吗也是高吗没高高 OK 给高家的不管我欧姓的告别的欧姓给大家母眼里娘妈叫去咱阿比来七七八的阿龙我明天老爸阿龙那空里是告别的心欧姓高高高明天老爸你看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 
ဟာကြမှာစောပြင်းနေတာမှာမျက်လုံးစုကြီးခဲ့မှာအကြီးလေမျက်ခုံးမွေးရိတ်လာတာဒါကပြက်လာသေးတယ်မျက်ခုံးမွေးမဟုတ်ဘူးအဲ့ဒါတန်းစင်းမို့လမ်းစင်းပေးတာလက်ကခါပြာလို့ဒီတကူပြော့တော်ကြီးခါပြော့လားလို့ပြောဟဲ့လို့ပြောဟဲ့လို့ရလားကိုဝင်းချင်းဘာကနေပြေးချီတော့ဘာသာတော့မလို့ဟာကောင်ပါဖြစ်သွားဆရာလှုပ်ချင်ဦးမဟာဟောကောင်မနေဘူးဆရာလာလာလှုပ်နေစတ်စတ်မော်သားတယ်ဟုတ်ပါလို့ခါကိုကြားလိုက်တယ်ပြစ်ချိုးပြီထင်တယ်ဒီကဆရာလှုပ်ကောင်ခါပြီးသားပြီခြေသွားရအောင်အဲ့တော့မင်းသားမှခြေမင်းသမီးမှသမီးတဲ့မင်းသားမင်းခြေတိုးကောင်းမယ်သမီးတော့မင်းသမီးမယ်ဟောဒီ3နာတထွာရှိတယ်ထမိန်နားကိုတမန်မီအောင်လွတ်အောင်ခတ်နိုင်ရပါတယ်တဲ့မင်းသမီးကောင်းမယ်ထမိန်အနာကကောင်းရပါတယ်အထမိန်ရဘယ်တော့တောင်ရှိရ3000တထွာ3000တော့အားရ3000ရှိမရှိဘူးဟမ်ရှိကရှိ3000ရှိတာပေါ့မရှိဘူးလေဘာလို့မရှိရမှာ3000တထွာအကိုက်မှာအကိုက်အဲ့ဒါငါတော့မယ်ကဲငါတောင်းမယ်အကိုက်ဟဲ့တိုင်းတိုင်းငါတိုင်းကြည့်ပဲလို့နေတောင်းရင်ငါဟုတ်ကလားဘောခေါ်လိုက်တော့ဟုတ်ပြီညောင်းတော်ကတော့3000နဲ့ငါအားကိုတောင်းကြည့်မယ်ပြောတာဟုတ်တော့အဲရလားတိုင်းမယ်ထားမယ်လို့တိုင်းနော်တောင်းကောတောင်းမယ်နော်ဘိုးတူတော်လာလေးတခြားရိုက်ပြီတောင်းမယ်နော်မတရားပြန်ပြချင်လို့တောင်းမယ်အဲမင်းကပြုံးပြုံးလေးနေလေနေတောင်းတာကိုလူကြီးပေါ့ဟုတ်လေငါတောင်းတာကိုမကြိုက်တယ်လို့ပဲကြီးကအဲ့တော့ပေါ့ပြန်ပြေးပြန်အဲ့တော့ကြက်လေတောင်းကိုတောင်းတတ်တော့ငါကြက်တောင်းမယ်နော်အဲတောင်းမဟိုတယောက်ပဲဟိုတယောက်ပဲသူ့ဘာရောတောင်းပြီးမှကြက်တောင်းနေတောင်း3000နဲ့လက်တအုပ်ဟာဘာလဲဟုတ်တာလို့ဘာလက်တအုပ်တော့ဟုတ်ဘူးလားအဲ့ဒါလက်တအုပ်ကိုဟာတောင်းကိုဆိုင်ဖို့ဘာဘယ်ရောက်ရောအော်ချက်မယ်လက်တအုပ်ရောက်တာချက်မယ်ဒုသလီကပေါင်ထီပေါင်ထီပေပေါင်ထီပေါင်ထီပေါင်ထီပေပေါင်ထီပေါင်ထီပေါင်ထီပေပေါင်ထီအဲဟုတ်ပြီပေါင်ထီပေါင်ထီပေပေါင်ထီတန်တရီလေးရဲ့ဆောင်လင်းတရီလာလူရဲ့ဆောင်တန်တရီရဲ့လေးရဲ့ဆောင်ဒါလေးကတော့ခမေကလနာကိုလွတ်အောင်ခတ်တာကောင်းခါချေချေလက်လက်ကဲကျမလက်ကလေးကပါမယ်ဟုတ်တယ်လက်ကြတော့စီးသုံးချက်ဝါသုံးချက်လက်ကလေးလှကရဟုတ်ပြီဆိုမဲ့တစ်ချက်လေးကဟုတ်ချေကိုတစ်ချက်လေးဆိုမယ်ရှေပင်မနာရောရှေချင်းလေးပါပေါ်ဝေပင်မနာရောဝေချင်းလေးပါစမနိချစ်ချင်းတပင်နာပြရလေးကကိုဟာလေးချစ်ချင်းလက်ကလေးပါရသူရမတိရလေငါတိုင်းလောကစိတ်ကောင်းတာကိုဖြစ်နေပေါ့ငါကမပြောတာနင်းငါကသူကမမြဲပါလို့ကနာပြောတာနင်းနေကတတ်တာပေါ့ငါလည်းကတတ်ပါရဲ့နင်းကကနေသွားငါအဲ့တစ်ချက်နဲ့ကမနောက်ဆုံးနင်းကပြောရင်မရဘဲကောင်တန့်ငိုတာမရဘူးမငိုရတဲ့မမငိုရတဲ့ငါသားရာဖြေရှိပါလေငါဖြေရှိရနင်းဖြေရှိတယ်မလားနင်းအစားပြောတာလို့မဟုတ်ပါဘူးငါပြုတော့ငါမျက်လုံးဆွဲကလောပြင်ပါတော့နဲ့တော့ကာမေနာပြန်ဆုံးမေနာစီတော့ကြဝတ်တော့မင်းတို့ကလည်းမဟုတ်ပါဘူးပြောနေကိုခရခရပြောရတာပဲဘိုးဘေးကလည်းတကယ်ရှိဘာနေမရနေမရကြည့်ချာလာမဟုတ်ပါဘူးပြောနေဟောတကယ်ပဲရှေပင်မနာရောရှေချီလီပေါဝေပင်မနာရောဝေချီလီပေါစမနီစစ်စစ်တွေ့တာမိရလီနာကိုဟာလီချစ်ချင်ကလေးပေါဂျိတ်ရှေပင်မနာရောရှေချီလီပေါเออဟုတ်ဒါလေးကလက်ပြောပြောလေးကောင်းခါချီလက်လက်ပြီးသွားပြီဒူဒူဒူအဲ့တော့ကျမဒူလေးကမယ်ဒူဒူဒီဒူမလွယ်ဘူးတွေ့လိုက်ဒီမှာမင်းမီးမင်းမီး15ဒေး20ပြေးရပြေးရမှာပဲကြည့်လိုက်ဦးမှာကြောက်စီတွေနဲ့ဘလူရုံဒါကြောက်စီတွေဟမ်ကြောက်စီမင်းမီးတွေ့တော့ဘာညာတာကဟာလားကြောက်စီတွေကြောက်စီတွေပြုတ်ကျပ်ဖတ်လေးလဲအဲအားကျမ
叫官了，表着你那父母干嘛说的啦啦？谁没有的？抱歉，叫官了哈，把叫开的。这开吧喂，你表着那地方叫官了，叫官。把叫官了，他没啥劲。给那猪干没？怎么着没那么的地猪干了？没乱走没？没乱。地猪里的阿太他拉嘛，阿太他搞嘛，没那么搞呢，是不是？好的好的。我干那家伙古马精明的，我跟你买你做的臭没细胞哎。在哪里也没有这臭的王哎，那个你不留上你就留王。俺进的，谁来干的？给了，猪干嘛没了？猪在里个？不猪不猪宝，不猪不猪宝，进。Okay, got it. Hello, hello. Hello, I don't know. The chin down me. Not the chin in the room, some of you love. Oh, also, go, put the chin in some way. Calaboli, Nella. Calaboli. Daddy, many get lay, you give my shahoo. Got in a cup of the motion as a result. Get the chili, get the chili, get the chili.下次你干了吗？干。哎，哪里？哎，哪里干没了？表。干干干。啊，哎，哪里干在哪里？都干的了，你还得去，你还得去。破酒，我路过天用破酒。哈哈哈！哈哈！破酒啊，哎，路过那么多，人家过边来不给的。哈哈哈！表了，哎妈的，他看来表他了，人家比妈边嘛呢，路过来表他。那忙。那忙呢？我好的，没事也多呢，拖累呢，我来说。哪里啊？猪。猪。哎。电线杆。都没有盖啊。电线杆。电来绑呀没？线来绑呀没？绳来绑呀没？都没弄得开来搞没？哒哒，接不落住，哒哒，接不落住。包里没干嘛吧？你现在吧。Hello， 妈，谁没搞吧呢？傻逼。傻逼耶！哎呀，我那多么冷呢！包子也多人吐了呀！啊，喂喽！我是阿东呀，那是阿那汤。阿西，你谁不说话呢？哈，阿松啊，哦，那松这这吃不落肚，那松提着大杯说让来，你再老在这千里说呗。好，我再看。哎呀，哦，好在千里，我都找不着三姐，我莫问在千里说呗嘞。娘大爷也没几个，先来来回别开玫瑰。所以那城里的木子那叫吧嘞阿比阿苏拉六年里包的我就不能没有目的耶哎你那包的包的吧哎你要打不如吃多哦你那包嘛那包的包吃多你能啊我都在这边看路的但是妈咪呀你是唐山买的呢？哎了，哎这钱收没？哎，三毕业了，呀了。哎这钱买来就用，阿哥人丢手台了，好了。地苗都买了，就那丢手嘛，是阿嫂那边咯。啊？到哪老家的嘛来家的？好了。软板也是都稳的。哎。就那在眼里讲是地嘛来家的。好的。哎这的话，我表示地嘛要那家一个地嘛。哎，哎我看面，明年你要拿的呀？你别你路。
နောက်ကျဆိုလာကနေကြီးဆိုလာကနေကြီးဟေးပါဟေးပါအဲကျွန်တော်မြောက်တော့ဟွာလို့ရှိနေတုန်းကလည်းကျွန်တော်မြောက်တော့မှကြာပြီတော်တော်လောက်ကြာတယ်ဘုံဘုံကြောင်းနဲ့နေလိုက်ဒီနာအင်ကိုပဲရှားရသေးတယ်လေတကယ်ပါမြောက်တော့ကဘာပြောသားနေတာချစ်ဖို့တော့လာကျွန်တော်မမီလို့နဲ့တူရတယောက်မှနှုတ်ဆက်ကြအောင်တကနေကြတကနေရဘယ်ဘက်နဲ့ဘယ်လိုအခုငါမြည်ဘူးတူပဲပြန်ရောက်မှပြီတဲ့ရုပ်ရှင်စကားအခုထွက်နေပြီနော်တရေလေးကောင်အခုမြောက်တော့မှရိုက်တာထွက်သွားပြီနောက်ထပ်စကားကျွန်တော်ပါတဲ့ကားတကားထွက်အောင်မယ်ဗျကျွန်တော်ကိုယ်တိုင်သေုပ်ဆောင်ထားတာပေါ့မင်းသားကတော့မြင့်မြန်နေစကားရဲ့နာမည်ကမျက်ရည်ကြတော့မငိုဘူးဆိုတဲ့စကားငိတ်ကြီးကြတာငိုလို့ကြတာလူငိုမိတ်ချခါလာမိတ်ချခါလာအဲ့တော့တက်ချင်းပြလို့တော့ကဲစကြည့်ရခုနတချင်းပြသွားမယ်ငိတ်ကြီးကြတော့မငိုဘူးဆိုရှင်ပင်မနာရရှင်ချင်းလေးပါမင်းပင်မနာရရှင်ချင်းလေးပါစမဲရရှင်ချင်းပြင်းတော့မင်းမြန်လေးကကိုဟာလေးချင်းချင်းလေးပါဟာဟာငါတို့ပဲဒီကတော့ငါတို့ကကိုရီးယားရှိတယ်ဟုတ်တယ်ဗျာဆော်လော်ပြီးလာခဲ့လို့ပြောတယ်မင်းမြန်မြန်ပါအောင်တာအဲ့လူမိုက်မမိုက်လည်းဖုန်းဆက်ပါတယ်ကျွန်တော်ဟိုကျွန်တော်နည်းနည်းဟိုအကူပြောပေးတယ်ကိုတိုးတို့လည်းကျွန်တော်ပြောပါတယ်ခင်ဗျာနည်းနည်းနောက်ကြမယ်လို့ကျွန်တော်ဆယ်ပေါက်ဝင်မင်းပါလို့တော်လို့ငါပြောလို့လုံးနဲ့ခွေးစီပိန်သွားမယ်ခရခရခွေးစီပိန်သွားမယ်မလုံးနဲ့ဘောဘောဘောကွမ်းချင်ဟာတော့အဲ့တော့ပြောကျွန်တော်တနာကြီးတော့ဆောင်းလဲတော့တော်တော်ကိုဆောင်းလဲငါလာမကြိုက်တာပေါ်ဘူးခင်ဗျာဆောင်းနေလို့နောက်ကြနေရတယ်ဟိုလူရဲ့ခီးနဲ့ဘာလို့မှမကြည့်ဘူးအဲเฮ้ยลุยเฮ้ยลุยหาลุมโลโมยาတော့มามลุกถ้าโดนแล้วแม่จรมาในด้วยจรนอกแจกกันน่ะจักอยู่จักน่ะหมดบ่เหมี่ยวตัวด้วยจรปัญญาตินนี่ลูกบ่เหมี่ยวตัวตับีดาสู้ปัญญาได้อยู่เว้ยเม้นตินเนี่ยหมดตะคูจรบอกจินน่ะก็ยางกองมาจรเสียเดียวရှိပါတယ်จรเสียอารมณ์ตีบีดาขึ้นมาบ่ไม่ตีเนี่ยตัวเนี่ยตึ้มရှိပါอะตันตุวิสาเจตะลงเนี่ยจ้าพูล่ะเจตะลงเอ๊ะจ้าพูดิอ้าชอบกว่านั้นไม่รู้จ้าพูล่ะဟုတ်ရဲ့တောင်းထဲမှာဖတ်ဘူးတယ်ကျေတလုံးဆိုရယ်ငါချောက်ပြောနေတာတကယ်ရှိရဲ့အဲဒါကမတူဘူးတကယ်ရှိရဲ့အတန်ဝိဇ္ဇာအတန်တုဆရာဥကျေတလုံးစီမှာကျွန်တော်ပညာသင်ခဲ့ပါတယ်အတန်တုနဲ့ပတ်သက်တာကြိုက်တဲ့အတန်တုကိုပြောကျွန်တော်ကုန်ရပါတယ်ခင်ဗျဝင်းဦးတွတိသိမ့်တာကျော်ဟင်းကျော်ဟင်းလို့ဒေါ်မတော်အတန်ဖြစ်ရှင်တာကျော်ဟင်းလို့အတန်ဖြစ်ရှင်ရယ်လေးပါအဲ့လိုကျော်ဟင်းလို့အတန်ဖြစ်ရှင်ပထမဆုံးနုစီဘူးရှာလိုက်ကျော်ဟင်းလို့တန်ဖြစ်ရှင်နုစီဘူးရှာနုစီဘူးတွေကိုခါချင်းငါးကောင်ထဲလိုက်ထက်ပြီးရင်အဲ့ဒီနုစီဘူးနဲ့ဖင်ဝါကိုပိတ်ထားလိုက်ခါချင်းနဲ့အသက်ရှူကြပြီးဖေကိုကိုက်ပြီးဖေကိုက်တဲ့ရှင်ကျော်ဟင်းဖြစ်ပြီဘယ်လိုလဲဟိုင်မကြည့်လာပြီခါချင်းငါးကောင်ဖင်ထဲထားနော်ခါချင်းကိုရှာအောင်ပါအသာကြီးတာကျော်ဟင်းယူယူကလူရအာလုံးလင်းစားရဲလားကျော်ဟင်းတော်ကျော်ဟင်းကျောင်းဖေထဲမှာခါချင်းငါးကောင်ရှိတယ်အာကြိုက်ကြရာဟမ်အမတကောင်ဖင်ထဲကိုဝင်မှုထိုးစားနေတယ်ဒါပေမဲ့မရဘူးကျောင်းဖင်ရှုပ်ထားတယ်အဲ့ဒါကျော်ဟင်းကျော်ဟင်းကရောဝင်းဦးတော်တာဖြစ်ရှင်လားဝင်းဦးဝင်းဦးတာဖြစ်ရှင်လေလေလေးပထမဦးဆုံးဝင်းချုပ်လိုက်ဟာဝင်းချုပ်လိုက်ချုပ်ပြီးသွားပြီလားချုပ်ပြီးသွားတဲ့ဝမ်းတော်ဆွေပြန်စားလိုက်ဟာအဲ့ဒီမှာဝင်းကတော့ကြည့်သလိုလိုမတော်ချင်တယ်လို့ဆက်ငယ်ဆက်ငယ်ဖြစ်တဲ့ချိန်မှာလူရှင်းနဲ့အိမ်နာမှာမကျင့်နဲ့ခဲကျင့်လူရှုပ်တဲ့ဟိုးခွေနဲ့အိမ်နာမှာကျင့်အလူရရင်လားအဲ့ဒီအိမ်နာထဲမှာစောက်နေအပြင်ကလူတက်ကတကားလာခောက်ပြီးအိမ်နာတက်ချင်လို့ဟေးအိမ်နာရေလူရှိတာအဲ့မှာဝုန်းဝုန်းနဲ့ကျင့်တာလွတ်လွတ်ကိုကဝမ်းတော်ချင်လို့မတော်ချင်ဖြစ်နေလေအော်အဲ့နာရမ်းမှာလုံးရှိပါတယ်ဗျာလောဝုန်းဝုန်းဟဲ့လေငါတို့ကကဲစားပြီးဆွတ်ပြအော်လောင်းနေတော့ပဲလေဗျာ။အော်ခမောင်မထွက်နိုင်တော့ဗျာ။ဝဲဦး။အဲ့တော့အတန်တူနဲ့ပတ်သက်တာကြိုက်တဲ့တရိတ်ဆန်ပြောကြိုက်တဲ့အကောင်ပြော။အဲ့ဒါတော့လေကြီးကောင်းသား။ဒီကောင်မဟုတ်ဘူးလေကွာ။ခွေးတယ်ခွေးတယ်ကြားတယ်။အခွေးရဲ့ကြီးလို့နဲ့ခွေးပေါက်စားတာ။ခွေးပေါက်စားရတယ်ခွေးပေါ်စားနဲ့ကပ်ပြီးခွေးပေါ်စားနာပြီးပြီးသွားတဲ့အတန်း
အစာပြန်ပြောလို့ခွေးကြီးနဲ့ခွေးပေါ့စားနဲ့ကြိုက်မယ်ခွေးပေါ့စားကြိုက်ခိုင်းပြီးနားပြီးတော့ထွက်ပြီးသွားရတဲ့ခွေးကြီးတာပြီအဲတကယ်ခွေးကြီးတယ်ပေါ့ခွေးတန်နဲ့တူတယ်လို့ပါဟာတကယ်ခွေးကြီးတိုင်ပဲရှိသားချင်းစိတ်တော့ပေါ့ရတယ်ဟုတ်ဆိုင်တော့ဆန်ခွေးဟောအကောင်လေးရလဲခွေးခွေးပေါ့ဒီနဲ့ချီးပုံပါခွေးကြီးဟောကောင်းနေပါဖြင့်ဆန်တယ်ရတယ်ခွေးကြီးတော်ကြသွားပြီအဲ့ဆိုရင်ခွေးဘွားနဲ့တော်တော်နီးနေပြီပေါ့လားကျေးဇူးတင်ပါတယ်ခွေးလေးကိုအားပေးတဲ့အတွက်ခွေးလေးရဲ့ကျေးဇူးတင်ပါတယ်ရပြီဗျာအဲ့တော့ကျွန်တော်ကဇလန်းတပုတ်လုံးကိုကျွန်တော်ဗစက်ကအတန်တူးနေကျွန်တော်သွားမှာတနေ့ပြစ်တဲ့တန်လေးဘာတွေပါမယ်တော့မကြောက်နဲ့တော့တကယ်ပြစ်တာမဟုတ်ဗစက်ကပြစ်တာဘယ်လိုပြစ်မလဲဘာတဲ့လာလိမ့်မယ်တက်ခဲလာလိမ့်မယ်ဘာသာကပြည်တာလို့ပြောလိုက်တယ်လေဘာသာကပြည်တာပါရရရရနော်ပြည်ပြီဘာသာကပြည်တာပါအေးပါအေးပါပြေချောင်းလဲလို့နင်ကဒီလိုကြွယ်ထားတာမှတေးရတေးရတေးလို့ကြွယ်တာဆိုင်လို့ရပြည်ငါလူကြည့်ထားအောင်လားပြပြီအဲဆက်တယ်ပြမယ်တပ်ပြဖို့ရိုက်တာရိုက်ရတယ်ကြည့်ရမစီကျွန်တော်ဇလန်းတပုတ်ရိုက်ပြမယ်အဲမြင်းစီးတဲ့တန်တွေပါမယ်မြင်းမြင်းကရွှေရိုးမြေပြင်ပေါ်မှာပြေးတယ်မြင်းသာမြေပြင်မှာကျွာတော့ဒီကောင်မိုက်ကိုလက်နဲ့ခောင်းနေတယ်လို့ထင်ကြပါလိမ့်မယ်ဟုတ်လားဟုတ်တယ်မြင်ပါတယ်အဲ့ဒီမြင်းကရေထဲကိုဖြတ်ကြည့်တဲ့တန်ရေထဲဖြတ်မြင်းအဲအင်သာကြီးလက်နဲ့ခောင်းဗစက်ကြီးဒါဖိုးတိုင်းအင်သာကြီးလာတယ်ဒါရေထဲရေထဲအဲအာသွားနေပါနားလေဟာအဲ့ညင်ကကတ်တရလမ်းမတက်တဲ့သားအဲဟုတ်ကဲ့အဲ့တော့ကျွန်တော်ဇလန်းတပုတ်ဆိုင်ပြမယ်အဲ့တော့ရွာပဲဖြစ်ဖြစ်ကျွန်တော်ဒီဘက်ကဖြစ်ချုံချောချောဘော်ဒီတောင်းတော့မင်းသားတက်လက်ကြော်ပါခင်ဗျာမန်တက်ထဲတော့ငါတယောက်ရှိရထင်တာလားချုံချောချောဘော်ဒီတောင်းတော့မင်းသားဝါမင်းသားအင်္ဂလိပ်မင်းသားလေးမိုက်သွားပြီကွာဒီကောင်းနာမည်ဂျက်ကီ21ခွေးကဂျက်ကီတန်ဒီမှာဆိုနော်ပါပြီမင်းသားတခုလိုတယ်ကျွန်တော်ဇလန်းနဲ့မှာပါမယ်ဆိုမင်းသားတန်နဲ့အုတ်ထုတ်တယ်လို့လို့ပါတယ်တွတ်ချခဲ့ပါမင်းသားကိုအုတ်ထုတ်ငါကြပါအောင်ကျွန်တော်ကဇလန်းတစ်ခုလုံးကိုတို့မတော်ဇလန်းတစ်ခုလုံးကိုကျွန်တော်အတန်တူးနဲ့လုံးမှာနော်အတန်တူးနဲ့လုံးမှာဆိုတော့တို့မတော်ဘက်ကလည်းနည်းနည်းပြင်ဆင်တာပါနောက်ဆုံးပြပါဦးလို့ဗစက်ကလို့ရတာဆိုတော့နည်းနည်းလေးမပြီလာရှိလေဟောဖြစ်မှာပေါ့နော်အဲ့တော့မင်းသားငင်းစီးမယ်ပထမဆုံးမင်းသားချစ်သူတွေကိုတော့မယ်ဇလန်းဖြစ်တယ်မင်းသားရဲ့နာမည်ကဂန္ဓဝင်လူသားကြီးမတ်တင်သားခကြံကြံလေးမှတ်ပါဟဲ့မင်းကဘယ်လိုသွားရောမာလူလူမတ်တင်သားဂန္ဓဝင်လူသားကြီးမတ်တင်သားဆရာမင်းရောဂါကြီးဟောတောင်းစိန်ဒီကြောင်ပါအဲပတ်စံကပြဲကုန်ပြီဟာအဲရဘာဖြစ်လို့ဘုရားပြေးတာဘာဖြစ်လို့လက်ရရောရဒါတော့ okay ရပြီမင်းသားအချစ်သူတွေကိုတော့ဇလန်းဖြစ်တယ်။မင်းသားအချစ်သူတွေကိုတော့ဇလန်းဖြစ်တဲ့အတွက်မင်းသားဟာရန်သူအင်အားလည်းများတယ်။တိုက်မဲ့ခိုင်းမဲ့ရန်သူအင်အားများတဲ့အတွက်မင်းသားကစဉ်းစားတယ်။ဟားတယ်။ချစ်သူကြီးကိုသွားမှာပဲတဲ့။ဒီတိုင်းသွားရင်တော့ချင်းချင်းသွားရင်တော့ကြာမားกว่าတဲ့။အဲ့တော့ငါကုန်းချောင်းရှောက်မယ်။ကြီးရစားတာပါ။ဟုတ်တယ်။မြင်းစီးသွားမယ်။မြင်းစီးမယ်။ဟာရဲ့စီးလို့မြို့ဆွဲချုပ်။စီးတော့မြို့သွားထုတ်။မြင်းကခဏမငြိမ်းဘူးဖြစ်။ပြန်ပြီးဆွဲထုတ်တယ်။你也把你也的我家你也看他们人他们的面子不留不在那手的脚买的话的你们年轻人他们就不在那洗脸我们你要没让你们哭的亏
တဲ့နေမိတယ်အခုသွားမင်းကညစီတယ်ဒီတီတွန်းလာလာဟုတ်လားညစီရလေကွာနာနေစီပါကွာစမဟိရေပေါ်ထိုးလာလာလက်သမားကြီးတာညစီတာလက်သမားလုံးမလဲမင်းသားကိုလုံးနေဆုံးနေညစီနာနေစီပါစရယ်မင်းသားကျွတ်ကိုတွေ့ချင်ဆုံးနေမင်းကိုဒီချက်ကစီးတယ်တားစီးဘာလို့ကစီးတယ်တားစီးတယ်ကွာမတားစီးတယ်ငါမျက်စိရနဲ့မတူမိကနှုတ်နေတဲ့အချိန်မှာကြီးကစားတယ်မျက်စိရမင်းလားဟာချစ်လူကိုတွေ့ကြတော့နေဘလို့ပဲတော့တော့ရခုလေတနေရာမှာမိုးလေးဝတ်တကြောင်မိုးလေးတွေဖွဲ့ဖွဲ့ရွာတယ်ဘာလို့လားမိုးချွတ်ပြစ်တာမင်းသားမိုးချွတ်ပြစ်တယ်မင်းသားအကုသူများတယ်ပြောရဲဆိုရင်မိုးလေးတွေဟာတိတ်သွားခဲ့ပါပြီတိတ်သွားပြီဆိုဘာလို့လားလက်ချံမိုးချွလက်ချံကိုမချမ်းဘူးမင်းသားမျက်စိသွားတယ်တောင်းတဲ့နေရာရောက်မှာလူဆိုးကမင်းသားကိုတနက်နဲ့လှမ်းပြစ်လိုက်တာမင်းသားလူကိုမမှန်မဲမျက်နာကိုမှန်သွားတယ်မျက်နာလည်းလူပဲလေလူပဲလားသိပါပဲမသိဘူးကလူမဟုတ်ဘူးမဲ့ဟုတ်မှာမျက်နာကမှမဲဟုတ်တော့ကလေးကိုရှက်မှသွားတယ်ဆလုံးမိုးရှင်အခါလာလိုက်တာဟဲ့ဆလုံးမိုးရှင်ပါဆိုအမေလက်နဲ့လွတ်လိုက်တယ်လို့ပဲငါကပါးစပ်နဲ့ပြင်တယ်လက်နဲ့မလို့ဘာနဲ့လို့မှာလို့ကြီးကြီးသွားတယ်တော့ကရန်သူတွေကတက်လိုက်ပြီမင်းတို့သွားလိုက်ပြင်တယ်မင်းတို့ရှောင်းလိုက်ဟဲ့ဟုတ်ကဲ့အဲ့လောက်ပြင်တော့မှန်လောက်တယ်နော်ရှောင်းလို့ရလောက်ဘူးတားကြီးညားသွားတယ်တက်ချက်ချင်းပြင်မှရှောင်းရမှာလေကဲတော့ပြင်တော့မယ်တက်ချက်ချင်းပြင်မှရှောင်းရမှာလေပြင်မလို့ကြည့်ကြည့်ဒီနာစိတ်တို့ပြီးတော့ခါကြမှာဗာဒနာကိုဆွဲဆုံးဘာယုံဘာယုံပစူပါလာလူတနာကိုဆွဲဆုံးရှင်းကိုပြစ်နောက်ကိုပြစ်မိုးတော်ပြစ်ခါကြောက်နေတော့ရှင်းမယံဆွဲဆုံးရှင်းကိုပြစ်နောက်ကိုပြစ်မိုးတော်ပြစ်ခါကြောက်နေတော့ရှားသူဆွဲဆုံးရှင်းကိုပြစ်那我的我老弟还要点肉嘿呀一万秒毕业三别闹谁来的地摊毕业了没人家都是一样的等等等别人来不及那别人我得冲呗他家妈把这那别人我冲我再来干他包面的三天两天兄弟的话那别人我冲我再来干别加倍的给他
Se me da el luyano.